ကောင်လေးတယောက်ဟာထူးဆန်းတဲ့အကျဉ်းထောင်တစ်ခုမှာတန်မျက်နှာဖုံးအတင်းကျပ်ဆုတ်ခိုင်းစေခြင်းခံခဲ့ရပါတယ်။အဲဒီနောက်မှာတော့သူဟာ6နှစ်တိုင်အမှောင်ထုထဲမှာထောင်ချခံခဲ့ရတာပါ။အဲဒီအချိန်တွင်းမှာဘယ်သူမှသူ့ကိုစကားပြောခဲ့ကြသလိုသူဟာလည်းဘယ်သူနဲ့မှထိတွေ့ခွင့်မရခဲ့ပါဘူး။သူ့စီကိုတလတစ်ကြိမ်ပုံမှန်လာလေးရှိတာကတော့သူ့အတွက်ဆူတောင်းပေးဖို့လာတဲ့ဘုန်းကြီးတစ်ပါးပဲဖြစ်ပါတယ်။ဒီနေ့မှာတော့ဘုန်းကြီးဟာအနေရများတဲ့အစီအစဉ်တစ်ခုနဲ့ရောက်လာပါတယ်။သူဟာတန်မျက်နှာဖုံးဆွတ်ထားတဲ့တခြားလောင်းတစ်လောင်းကိုတိတ်တဆိတ်ယူဆောင်လာခဲ့တာပါ။ကောင်လေးဟာထိတ်လန့်သွားပြီးဘာလို့ရမှန်းမသိဖြစ်နေချိန်မှာဘုန်းကြီးကမင်းကိုငါကယ်မယ်လို့ကတိပေးပြီးကောင်လေးနေရာမှာအပြင်ကယူလာတဲ့အလောင်းကိုအစားထိုးကလူစားလဲလိုက်ပါတယ်။ပြီးနောက်ဘုန်းကြီးကကင်းသမားတွေကိုခေါ်ပြီးတန်မျက်နှာဖုံးဆွတ်ထားတဲ့လူဟာကက်ယောဂါကြောင့်တေဆုံးသွားပြီလို့အတီးပေါက်ပြောလိုက်ပါတယ်။အဲဒီခေတ်ကကက်ယောဂါဟာအလွန်ကြောက်စရာကောင်းတာကြောင့်ကင်းသမားတွေဟာအလောင်းကိုအနီးကပ်မစစ်စေရတော့ပဲကိုယ်တိုင်ကူးဆက်ခံရမှာကြောက်လို့ဘုန်းကြီးကိုအမြန်ပြန်လွတ်လိုက်ပါတယ်။ဒီနေ့နဲ့ကောင်လေးဟာအလောင်းဖြစ်ဟန်ဆောင်ပြီးအပြင်ကိုအောင်မြင်စွာလွတ်မြောက်လာခဲ့ပါတယ်။ထောင်ပြင်ရောက်တဲ့အခါသူတို့ဟာကိရိယာတွေကိုအသုံးပြုပြီးကောင်လေးရဲ့မျက်နှာဖုံးကိုဖယ်ရှားခဲ့ကြပါတယ်။အဲဒီအချိန်မှာတင်းသမား3ယောက်ဟာကောင်လေးရဲ့မျက်လုံးတွေကိုကြည့်ပြီးအကြည့်ချင်းဖလှယ်ခဲ့ကြပါတယ်။သူတို့လုပ်ခဲ့တဲ့ဒီစွန့်စားမှုကြီးကတကယ်ရောတန်ရဲ့လားဆိုတာသူတို့ကိုယ်တိုင်တောင်မသေးချာကြပါဘူး။ဒါပေမဲ့ကောင်လေးရေချိုးတန့်စင်ပြီးလူများရှိကိုထွက်ပေါ်လာတဲ့အခါမှာတော့အားလုံးကချက်ချင်းပဲအံ့အားသင့်သွားကြပါတယ်။သူ့ရဲ့ရုပ်ရည်နဲ့တည်ငြိမ်မှုကလူတိုင်းကိုမြင်သက်စေရုံမကပဲကောင်လေးရဲ့ရုပ်ရည်ဟာလက်ရှိအုပ်ချုပ်နေတဲ့ဘုရင်နဲ့တထေရာတဲ့တူနေခဲ့တာပါ။တစ်ဖက်မှာတော့လက်ရှိဘုရင်ဟာပြည်သူတွေကိုဂရုမစိုက်ပဲကိုယ်ပိုင်ပျော်ရွှင်မှုကိုပဲအာယုံစိုက်နေတဲ့သူပါသူဟာနိုင်ငံရဲ့ကိစ္စတွေကိုအာယုံစိုက်မဲ့အစားအမျိုးသမီးတွေနဲ့ပျော်ပါရတာကိုပိုပြီးနှစ်သက်ပါတယ်အခုတော့သူဟာခရစ်စတီဆိုတဲ့မိန်းကလေးကိုပြစ်မှတ်အသစ်တစ်ခုအဖြစ်ဖျက်ဆီးဖို့ရှာတွေ့ခဲ့ပါပြီဘုရင်ကယူနီကွန်ဝက်တစ်ကောင်ကိုလွတ်ပေးပြီးလူတိုင်းကိုဖမ်းဖို့အမိန့်ပေးလိုက်ပါတယ်ပြီးတော့ခရစ်စတီကိုရင်ပြင်မှာပိတ်မိနေအောင်ရန်ရခလုတ်တစ်ခုတမင်တကာဖွင့်လိုက်ချိန်မှာရေပန်းကမိန်းကလေးရဲ့လမ်းကိုပိတ်သွားပါတယ်မိန်းကလေးလည်းဘယ်သွားရမှန်းမသိတာနဲ့နောက်ပြန်လှည့်ထွက်လာခဲ့တာပေါ့ဒီအခြေအနေဟာဘုရင်ကြီးအတွက်သူမနောက်ကိုလိုက်ဖို့ဖန်တီးလိုက်တဲ့ထောင်ချောက်တစ်ခုဆိုတာပါပဲဘုရင်ကသူမနောက်ကိုလိုက်သွားပြီးသူ့ရဲ့တော်ဝင်အဆင့်တန်းကိုအသုံးချတာခရစ်စတီကိုသူ့အပေါ်ချစ်မိသွားအောင်လုပ်မယ်လို့မျှော်လင့်ခဲ့ပါတယ်ဒါပေမဲ့ခရစ်စတီမှာစစ်ဆက်ထားသူရှိပြီးသားပါဘုရင်ကသူမကိုအတင်းကျပ်နှမ်းဖို့လှုပ်ရှားနေတော့မှပဲအရေးထဲကနေလူသက်သမားတစ်ယောက်ကတိုက်ခိုက်လာပါတယ်ကင်းသမားဗိုလ်ကြီးကအချိန်မီတုတ်ပြန်ပြီးဘုရင်ကိုကယ်တင်ခဲ့ပါတယ်ဘုရင်ကဒေါသထွက်ပြီးအရှက်ရနေတာကြောင့်လူသက်သမားကိုဓာတ်နဲ့ထိုးတက်လိုက်ပါတယ်သူပြန်လှည့်ကြည့်လိုက်တဲ့အခါမှာတော့ခရစ်စတီဟာသူမရဲ့ချစ်သူပကုံးကိုမြင်ရင်းထွက်သွားတာကိုတွေ့လိုက်ရပါတယ်ရက်အနေငယ်အကြာမှာတော့မျက်မှောက်ခေါင်းပါနေတဲ့ပြည်သူတွေဟာပုံကန်ပြီးနန်းတော်ကိုဝိုင်းထားကြပါတယ်ဘုရင်ဝင်ရတဲ့အစားအစာတွေဟာအရန်ကိုညံ့ဖျင်းလုံးတာကြောင့်ဝက်တွေတောင်မစားကြပါဘူးလို့အော်ဟစ်နေကြောင်းကိုဗိုလ်ကြီးကအကြောင်းကြားပေမဲ့ဘုရင်ကစိတ်မရှိစွာနဲ့တပ်သားအလုံးကိုဖယ်ရှားဖို့အမိန့်ပေးလိုက်ပါတယ်ပြီးတော့ခရစ်စတီရဲ့ချစ်သူကိုအနေရဲ့ရှိဆုံးရှေ့တန်းကိုပို့လိုက်ပါတယ်သူဟာစစ်မြေပြင်မှာပောက်ကွဲမှုတစ်ခုကြောင့်တေဆုံးသွားခဲ့ပါတယ်အဲ့ဒီလူရဲ့အဖေမက်စ်ဟာတင်းကြတော့အရန်ကိုဝမ်းနေသွားပါတယ်မက်စ်ဟာသူ့သားတေဆုံးမှုအတွက်ဖြည့်ရှင်းချက်တောင်းဖို့နန်းတော်ထဲကိုအပြေးလွှားဝင်သွားခဲ့ပေမဲ့ရဲမက်တွေနဲ့အတူလမ်းလျှောက်လာတဲ့ကင်းသမားဟောင်းနဲ့ရဲမက်တစုကသူ့ကိုတားဆီးခဲ့ပါတယ်ထွက်ခွာခြင်းမပြုမီမက်စ်ဟာမကောင်းမှုကိုကူညီပံ့ပိုးပေးမှုအတွက်ဗိုလ်ကြီးကိုအော်ဟစ်ဆဲဆိုခဲ့ပါတယ်တစ်ချိန်တည်းမှာပဲဘုရင်ကခရစ်စတီကိုနန်းတော်ကိုလာဖို့ဖိတ်ခေါ်ခဲ့ပါတယ်ချစ်သူကွယ်လွန်သွားတာကြောင့်ခရစ်စတီမှာညှင်းဆန်ရန်အကြောင်းမရှိတော့ပါဘူးနောက်ဆုံးတော့ဘုရင်ဟာသူ့လိုချင်တာကိုရရှိသွားခဲ့ပါတယ်ရက်အနေငယ်အကြာမှာတော့ဘုန်းကြီးဟာတင်းသက်သမား3ဦးနဲ့ဗိုလ်ကြီးကိုပြန်လည်ဆုံစည်းဖို့စုဝေးစေခဲ့ပါတယ်ဘုန်းကြီးကဘုရင်ကိုတက်ဖို့လူသက်သမားကိုသူကိုယ်တိုင်စေလွှတ်ခဲ့တာဖြစ်ကြောင်းဝန်ခံလိုက်ပါတယ်ဘုရင်ဟောင်းနဲ့အတူသူကူညီတိဆောက်ခဲ့တဲ့အင်ပါယာကိုဒီလူငယ်ဘုရင်ကဖျက်ဆီးနေတာကိုသူဆက်ပြီးမကြည့်နိုင်တော့ပါဘူးအထူးသဖြင့်သူ့ရဲ့အမွှာညီကိုရင်းကိုတောင်မျက်နှာဖုံးဆွပြီးနှိပ်စက်ခဲ့တဲ့ဘုရင်ရဲ့ရက်စက်မှုကိုရပ်တန့်ဖို့အတွက်သူတို့ဟာအာဏာသိမ်းပြီးသူ့ကိုဖြုတ်ချဖို့ဆုံးဖြတ်ခဲ့ကြပါတယ်မက်စ်ဟာလည်းသူ့ရဲ့တေဆုံးသွားတဲ့သားအတွက်လက်စားချေဖို့ချွင်းချက်မရှိပါဝင်ခဲ့ပါတယ်ကောင်လေးနဲ့တင်းသက်သမား3ဦးရဲ့အကူအညီဖြင့်ဘုရင်ကိုအောင်မြင်စွာဖြုတ်ချနိုင်ခဲ့ပါတယ်ရက်စက်တဲ့ဘုရင်ကိုတန်မျက်နှာဖုံးပြန်ဆွပြီးရေတွင်းထဲမှာပိတ်လောင်ထားခဲ့ပါတယ်အဲဒီနောက်မှာတော့နိုင်ငံဟာကျွဲဝချမ်းသာပြီးတည်ငြိမ်မှုစီပြန်ရောက်သွားခဲ့ပါတယ်မျက်နှာဖုံးနောက်ွယ်ကကောင်လေးဟာနောက်ဆုံးမှာတော့ပြင်သစ်ရဲ့အကြီးကျယ်ဆုံးဘုရင်ဖြစ်တဲ့14ယောက်မြောက်လူဝီဘုရင်ဖြစ်လာပါတော့တယ်